မြောက်ကိုရီးယားအပေါ်ကုလသမဂ္ဂကချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေအသက်ဝင်ရေးဆောင်ရွက်နေချိန်တရုတ်စစ်တပ်ကြောင့်မိမိတို့စစ်သားတွေနိုင်ငံတကာလေပိုင်နက်မှာအနေရကျရောက်မှုဟာလက်မခံနိုင်ဘူးလို့ဩစတြေးလျဝန်ကြီးချုပ်အန်တိုနီအယ်ဗန်နစ်ကမေလ9ရက်နေ့မှာပြောကြားလိုက်ပါတယ်ပင်လယ်ဝအပေါ်မှာအနေရမကင်းမဲ့လက်မခံနိုင်ရာဖြစ်တဲ့ထိတိုက်တွေ့ဆုံမှုအတွင်ဩစတြေးလျစစ်ပတ်ဆိုင်ရာရဟယင်တစီဟာတရုတ်တိုက်လေယာဉ်ကြောင့်အနေရကျရောက်ခဲ့တယ်လို့ဆိုပါတယ်မြောက်ကိုရီးယားအပေါ်မှာချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေအသက်ဝင်ရေးဆောင်ရွက်မှုမှာပါဝင်တဲ့ဩစတြေးလျလေတပ် MH-60R စီးဟွက်ရဟယင်ပေါ်နဲ့လမ်းကြောင်းပေါ်မှာတရုတ်လေတပ်ရဲ့ဂျေတန်းတိုက်လေယာဉ်ကမီးတောက်တွေချထားခဲ့တယ်လို့ကာကွယ်ရေးဝန်ကြီးရစ်ချတ်မာလက်စ်ကပြောကြားပါတယ်ရုတ်တံကထုတ်လင်းတဲ့အင်တာဗျူးမှာဩစတြေးလျဝန်ကြီးချုပ်ကမိမိတို့ရဲ့ပြောဆိုမှုနဲ့ပတ်သက်လို့တရုတ်ကတုံ့ပြန်မှုမရှိသေးဘူးလို့ပြောဆိုထားပါတယ်။တရုတ်လေတပ်ရဲ့အဲ့ဒီလှုပ်ရှားဟာလက်မခံနိုင်စရာဖြစ်တယ်လို့အန်တိုနီအယ်ဗန်နစ်ကပြောကြားပါတယ်။နိုင်ငံတကာလေပိုင်နက်မှာရှိနေတဲ့မိမိတို့တပ်ဖွဲ့ဝင်တွေအနေနဲ့အဲ့ဒီလိုနှောက်ယှက်မှုမခံရသင့်ဘူးလို့ဩစတြေးလျကာကွယ်ရေးဝန်ကြီးကပြောကြားပါတယ်။ဒီဖြစ်ရက်နဲ့ပတ်သက်လို့တရုတ်ရဲ့ရှင်းလင်းချက်ကိုမိမိတို့အနေနဲ့အလိုရှိနေကြောင်းနဲ့ဒီလှုပ်ရှားကိုရှုတ်ချကြောင်းဩစတြေးလျကပြောကြားပါတယ်။တရုတ်ဝန်ကြီးချုပ်လီကီကျန်းဟာလာမယ့်လမှာဩစတြေးလျကိုလာရောက်ဖို့ရှိနေကြောင်းဒီကိစ္စကိုဆွေးနွေးတင်ပြသွားမှာဖြစ်တယ်လို့ဩစတြေးလျကပြောပါတယ်